ဆိုတော့အဲ့အဲ့လုံနေတဲ့အတွက်ကြောင့်မလို့အခွေနဲ့တခါတည်းတပြိုင်တည်းထွက်လို့ရအောင် ပြိတဲ့ ဖို့ပြီးတော့အဲစိတ်ဝင်စားအောင်လို့ကျွန်တော်ကြားမှာလုပ်နေတဲ့အတွက်ကြောင့်အခွေဘက်ကနည်းနည်းလေးအားရောပါမလုပ်ဘဲတော့မနေပါဘူးကျွန်တော်လုပ်နေပါတယ်ဟုတ်အဓိကတော့ကျွန်တော်တို့ဒီ culture ထဲမှာပါတဲ့ဟာနဲ့ပဲသွားရမှာเนาะကျွန်တော်ဒီ hip hop culture ထဲမှာရှိတဲ့ element တွေကတခုကိုပဲကျွန်တော်လုပ်ထားပါအဲထွက်လာရင်တော့သိပါဟုတ်ဘူး ကိုယ်နဲ့တော့ချင်ရှိရဖို့ကတော့ဝင်နေပေါ့ယူကိုယူကိုမင်းဒီဇိုင်းလေးကိုနည်းနည်းပြဖို့တိတ်ကချောင်းကိုကောင်းမဆွဲမြင်နေလို့ယူကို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 အခွေရလေအမှန်တိုင်းပြောလို့ရှိရင်80ရာခိုင်နှုန်းလောက်ပြီးနေပြီအဲ80ရာခိုင်နှုန်းလောက်ကိုကြားထဲမှာကျွန်တော်ကအဲကြံတဲ့ဟာကိုကျွန်တော်ဆက်လုပ်ဖို့ဟိုဘက်ကအပိုင်းကမပြီးတော့ဟိုဘက်ကနည်းနည်းသွားအားပြည့်နေလိုက်တော့ဒီဘက်မှာနည်းနည်း
ကြောက်ရွံ့တဲ့စိတ်ဖြစ်တယ်ပေါ့နော်ဒါပေမဲ့နည်းနည်းအသက်ကြီးလာတဲ့အခါမှာတော့တချင်းလုံးနေတာဒီကြောက်နေစရာမလိုဘူးကွာတရားဒီတပုတ်ကငါအဓိကခံစားချက်အလျောက်အဲ့လိုရေးတာဖြစ်တဲ့အတွက်ကြောင့်ကောင်းသည်မကောင်းသည်ဆိုတာပရိသတ်ကဆုံးဖြတ်မယ်ပေါ့နော်အဲ့တော့အဲ့လိုအရန်ဒီအကြီးကမိုက်မိုက်ရမယ်ဒီဟိုအကြီးကကောင်းမရမယ်ဆိုပြီးတော့အဲ့လိုမျိုးတော့မရှိတော့ဘူးပေါ့နော်။စာလာပိုင်းနဲ့ပတ်သက်လို့ကတော့အဲထွက်လာလို့ရှိလို့ချင်းနားထောင်ကြည့်ပေါ့နော်။ပရိသတ်ကိုပဲပြောချင်ပါတယ်။ဟုတ်ကဲ့ကျွန်တော်အဖေစောင့်နေကြတဲ့ပရိသတ်တွေအရန်လေပင်ရှည်နေပြီဆိုတာလည်းကျွန်တော်သိပါတယ်။ဆိုတော့ထွက်လာလို့ရှိလို့ချင်းကျွန်တော်အကောင်းဆုံးဆုံးနဲ့စိတ်ကျဉ်းတတ်မှုအဖြစ်အောင်ကျွန်တော်အကောင်းဆုံးကြိုးစားထားပါတယ်လို့အဲထွက်လာရင်ကျင်းနေကြမယ်လို့ကျွန်တော်မျှော်လင့်ပါတယ်။ဟုတ်ကဲ့ကျေးဇူးများကြီးပါတယ်။Ready to chat my can't you miss it when in a niche out of piano coco you pay me chat and hit that me like me now I'm trying to dream in the lip I see it the body sort of tell it ready to keep